Nó mà giống này đi bông mà xuôi mà xuôi bây giờ yên sa xuôi lời mà nó đi big plate của xuôi nó lời mà big plate cả bao chim lời xuôi shit sẽ đi ở đông thế chỉ là big plate của yên xuôi làm à rồi Solidworks mà chúng nó define new plate lại mà bây giờ chúng nó new file có mà top plate của chúng mà new script số biểu mà mình đi bên chúng nóว่าဒီမှာလေး return ခဲ့တစ်ခုဆွဲလိုက်မယ် center return ခဲ့ပေါ့အဲဒါဆိုစမတ်တိုင်းပဲချင်းယူမယ်ဒီကောင်က80အထက်အောက်ကဘယ်လောက်ရှိလဲဆိုတော့ပုံပုံပြန်ကြည့်မယ်ဆိုရင်80 130ဒါသူ့ရဲ့ h2 ကဘယ်လောက်ပေါ်ကဘယ်လောက်ပြရမလဲဆိုရင်20ဆိုရင်ကျွန်တော်တို့ဒီလိုလေးပြလိုက်မယ်ပြပြီးသွားပြီဆိုရင်30 20ရပြီဆိုရင်ကျွန်တော်တို့ဒီဘေးကနေပြီးတော့ဆက်လော်လေးနှစ်ခုဖောက်မယ်ဆက်လော်လေးကဘယ်လောက်ရှိမလဲဆိုရင် R6 လောက်လေးရှိမယ်ဂျားရဲ့10 R6 ရဲ့ဂျားရဲ့10ရဲ့ဟုတ်ဒီမှာ slash မှတ်တယ် new script ခေါ်လိုက်တယ်ခေါ်ပြီးရင်radius ကဘယ်လောက်လဲဆိုရင်10ဒီခြားရဲ့ဟာကျဘယ်လောက်ရှိလဲဆိုရင်10ဟိုမှာ35ဒီဘက်အစွန်နဲ့ခေါင်းနဲ့35ပြီးရင်ဒီဘက်မှာလည်းတစ်ခုရှိရဒီဘက်မှာကလည်းသူတို့ချင်းကဘယ်လောက်ဝေးလဲဆိုဒီမှာပါလားဆိုတော့ကြည့်လိုက်အောင်စန္ဒာနဲ့ဘယ်လောက်ဝေးလဲဆိုတာမပါဘူးတော့ကျွန်တော်တစ်ခုပြီးခဲ့လိုက်မယ်20ဆို15လောက်ပြီးလိုက်ရအဆင်ပြေတယ်လို့ပေါ့15လောက်ပြီးကိုအဆင်ပြေတော့ပြီးလိုက်တယ်ပြီးရင်ကျွန်တော် sorry extrude cut ဖြတ်မှာဆိုတဲ့အတွက် extrude cut blind နေရာမှာ through ပေါ့အောင်တော့ direct ပေါ့ဖြတ်ပြန်တယ်ဒါတစ်ဖက်ရည်ဆိုရင်နောက်တစ်ဖက်ကိုလိုချင်ကျွန်တော် mirror ယူမယ် mirror ကဘယ် plane ကိုယူလဲဆိုတော့ကျွန်တော်တို့ဒီမှာ front plane နဲ့မဟုတ်ဘူး top plane နဲ့မဟုတ် right plane ကိုယူပြီးတော့မှပြစ်ချလိုက်မယ် mirror ဟိုလုံးမဲ့ပြရလဲဆိုကျွန်တော်ဒီ cut h2 ကိုပြင်မယ် okay အဲဒါရပြီဆိုရင်ကျွန်တော်တို့နောက်တစ်ဆင့်ထပ်ကြည့်မယ်ဆိုရင်ဒီအပေါ်ကဒီတုံးလေးဆွဲအရင်ဆွဲမလားဒါမှမဟုတ်စဝိုင်းရင်ဆွဲလိုက်စဝိုင်းရင်ဆွဲရင်စဝိုင်းနဲ့အောက်ခြေနဲ့96ကွာပြီးတော့စဝိုင်းက41 20ကွန်ဟုတ်ဒါဆိုရင် right plane ကနေပြီးတော့ new script ခေါ်လိုက်မယ် normal to ယူမယ် circle လေးဆွဲလိုက်မယ်ဒီနဲ့တက်လေးပေါ့ဒီ center နဲ့ဒီ base plate နဲ့96အဲ့ပြီးတော့ကျွန်တော်တို့ဒီကောင်က41တစ်ခုက41တစ်ခုက20ခွန်သူက diameter ဒီဆိုတဲ့အတွက်54 41ဆိုတဲ့အတွက်82ဒါဆိုကျွန်တော်ဒီ center မှတ်နဲ့ဒီကောင်လေးကparticle ဒါရင် extrude board တွေကနေပြည့်မယ်သူကဘလောက်ကွာဝေးရှိလဲဆိုရင်ဒီကောင်ကျ48 mid plane ပေါ့ကျွန်တော်အဲဆိုနေကြည့်လိုက်mid plane 48ရတယ်ဒါဆိုရင် mid plane 48ရပြီဆိုရင်ကျွန်တော်တို့ပုံကြည့်မယ်ဆို right plane ကနေပဲပြန်ယူမယ်ဒီကောင်းရဲ့အထူကဘယ်လောက်ရှိလဲချက်ရှိုးတော့အထူလည်းမပါဘူးကြေလည်းမကြေ60
60ရှိပြီးတော့အထူကဘယ်လောက်လဲဆိုတော့ဒီအပွားကောင်နဲ့အတူတူပဲလောက်လဲဆိုတော့16 60ဒါဆိုရင်ကျွန်တော်တို့ကဘယ် plane ကိုယူမလဲဆိုရင်ဒီကကျတော့ front plane ကိုယူလိုက်မယ် front plane new sketch normal to ကျွန်တော်တို့ဒီကနေပြီးတော့ rectangle တစ်ခု sorry corner rectangle တစ်ခုယူလိုက်မယ် corner rectangle ယူပြီးတော့ဒီရဲ့ center မှတ်နဲ့ဒီကောင်လေးက vertical ပါလို့ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ပေါ်ကစဝိုင်းလေးပါတာကဘယ်လောက်လဲဆို16ရှိတဲ့စဝိုင်းလေးတစ်ခုပါတယ်စဝိုင်းလေးပါတော့ကျွန်တော်ဒီမှာဆွဲလိုက်မယ်ထွင်းဖြတ်လိုက်မယ်ထွင်းတစ်ခုလို့ဆက်တယ်လဲကျွန်တော်ဒီလိုဖြတ်လိုက်လို့ရတယ် select ဒီကောင် select မှတ်မယ်မှတ်ပြီးကျွန်တော်တို့ဒါကို construction line လို့ပြလိုက်မယ်ဒီ diameter ဘယ်လောက်ရှိလဲဆိုရင် smart dimension ယူရယ်ယူပြီးရင်16အဲ့ center နဲ့ကျွန်တော်အောက်ရှင်နဲ့ဘယ်လောက်กว่าလဲဆိုကြည့်တယ်138 smart dimension ယူရယ်ဒီ center နဲ့ဒီအောက်ရှင်နဲ့ကဒီ original point ပဲပေါ့138 138ရပြီဆိုရင်တော့ဒါကိုဘယ်လိုပြစ်မလဲ60ဟိုဘက်ဒီဘက်60ပြစ်မယ်အဲကျွန်တော်ယူလိုက်ပဲယူပြီးရင် extrude bob ပြီး60ဒါမှကျွန်တော်က mid plane နှစ်ဖက်မျှပြစ်မယ်ဒါဆိုရင်ရသွားတယ်ခုနပုံလေးတော့ပေါ်လာတယ်အဲ့တော့မှသူက fillet block တွေဆို R5 နဲ့ပြစ်ထားတယ်တဲ့အဲ fillet ကိုယူရတယ်ယူပြီးတော့ vertical tempo file နဲ့ဒါတွေအကုန်လုံးလိုက်ပြစ်လိုက်ကျွန်တော်တို့ okay ဆိုပြီးပြလိုက်မယ်အဲဆို vertical tempo ကကျွန်တော်အကုန်လုံး file နေတယ်အတွင်းရစဝိုင်းလေးရဒီကောင်ကစနစ်နဲ့ဖောက်မယ်ဒီကောင်ကတော့ခုနအတိုင်းပဲ R20 ခွန်ပေါ့အဲဒီဒီမှာကျွန်တော်တို့ new sketch ခွန်မယ် socket တစ်လုံးဆွဲလိုက်မယ်ဒီကောင်ရဲ့ center နေပြီးဆွဲရမယ်အဲဆိုရင် extruded cut နဲ့ to all ပေါ့အဲဒီကနေပြီးတော့နောက်တစ်ခုဖောက်မယ်အဲဆိုရင် new sketch ခေါ်လိုက်မယ် new sketch ခေါ်ပြီးကျွန်တော် combat identity ပေါ့ဒီလိုလိုက်မယ် sorry extruded cut ပေါ့ဒီကောင်လည်းဖြတ်ထုတ်မယ်ဒီကောင်လည်းဗာလဲဆိုတော့ blind မဟုတ်ဘူး through all ပဲပေါ့ဒါလိုက်ပေါ့တစ်ရှော့အဲဆိုရင်ပေါ့သွားပြီဒီမှာကျွန်တော်တို့ပုံကဒီအောက်ကလည်းပြီးပြီဆိုရင်ဒီဘေးကအနားလေးလုံးမယ်အဲအနားလေးလုံးတာ radius ဘယ်လောက်နဲ့လုံးထားလဲကြည့်တော့ R3 နဲ့လုံးထားတယ် R3 နဲ့လုံးထားတယ်ဆိုတော့ fillet ကိုယူမယ်3ကိုပြောင်းမယ်ကြည့်ရတော့သူကအောက်ဖက်ကိုလုံးလာဆိုကြည့်တော့အောက်ဖက်တော့လုံးထားတာတော့မတွေ့ရအောင်ဒါဆိုရင်20ဆိုကျွန်တော်ဒီအပေါက်လေးရှိရဒီအပေါက်လေးကဘယ်လောက်လဲဆိုတော့10 meter 5နဲ့အပေါက်လေးဖောက်မယ်ကျွန်တော်တို့ခုနကတခုရှိတာဒီ point လေးကဒီအောက်ကဟာနဲ့အတဲ့မဟုတ်ဘဲနဲ့ဒီဘက်ကနေ22လို့ခွာထားတယ်ကျွန်တော်ထားလိုက်ပါမယ်ပြီးကြမှာပြန်ပြပြမယ်အဲဒါဒီလိုရပြီဆိုရင်ကျွန်တော်ဒီဘက်ပြီးကပေါက်လေးတစ်ပေါက်ပါမယ်ပေါက်လေးက sketch ရဲ့ new sketch ကိုခေါ်မယ် normal 2ယူလိုက်မယ်ပေါက်လေးကသူကဒီကောင်ရဲ့လင်မှာပေါက်တာစဝိုင်းရဲ့လင်မှာပေါက်တာ R5 အဲကျွန်တော်ဒါမဟုတ်တဲ့အတွက်ဖြတ်လိုက်မယ်ဖြတ်ပြီးရင်
isometric ပြန်ယူရ front plane ကိုရွေးမယ် normal တူရွေးမယ် circle ပေါက်လိုက်မယ် 5 အဲဒီတော့ဒီကောင်ရဲ့ center နဲ့ဒီကောင်လေးက vertical ဒီဘေးက1.7 လို့များကျွန်တော် smart dimension ထုတ်လိုက်ရမယ် dimension circle က 41ဆိုတဲ့41ထားလိုက်အောင်ပါအဲဒီတော့ကျွန်တော်တို့ h2 ကတ်နဲ့ through output နှစ်ဖက်လုံးဖောက်အဲ့လိုရတဲ့အချိန်ကျမှဒီမှာတစ်ချက်ကြည့်လိုက်တော့သူက1 milli 45နဲ့ fill ရှူထားတယ် chamber ရှူထားတယ်ပေါ့အဲ့ဒါကျွန်တော်တို့ကဒီ fill နေပြီးတော့ chamber ပြီးတော့သူကကျွန်တော်တို့ဒီမှာ degree ဖြစ်နေအောင်1 degree 45ဒီဘက်ကလည်း1 into 45ဒီကောင်တွေကလည်း1 into 45ဒီကောင်ကလည်း1 into 45အဲ့ဒါဒီပုံလေးပြီးသွားပြီပေါ့ဗျာဒါကျွန်တော်ဒီတစ်ခုလေးပဲလွယ်သွားတယ်ပေါ့ဒီကောင်လေးပဲ20နှစ်ဆိုရလေးကိုလွယ်သွားတယ်အဲကျွန်တော်အဲ့ဒါလေးကိုပြင်ကြည့်မယ်အဲ့ဆိုရင်ဒီလိုပုံစံလေးရတဲ့အချိန်မှာကျွန်တော် dimension တက်မယ်ဒီ midpoint နဲ့ဒီကောင်လေးကဘယ်လောက်ရှိလဲဆို22သူကတစ်ဖက်ပါလေးဖြစ်နေအဲ့ချိန်မှာကျွန်တော်တို့ကဒီစကတ် exit ဆိုပြီးထွက်လိုက်မယ်ဒါဆိုရင်သူစကိုင်းတဲ့အတိုင်းဒီကောင်ပုံစံလေးရသွားတယ်အဲ့ကျွန်တော်ဒီမာလေးလည်း fillet တွေရှူထားတယ်ဒီကောင်လည်း brown နဲ့ရှူထားတော့ဒီအတိုင်းပဲ R5 ဒီကောင်မှလည်း R5 နဲ့ရှူထားတော့ဒီကောင်လည်း R5 နဲ့ပဲရှူထားတယ်3 side 5 okay အဲ့ဒါကျွန်တော်တို့ရဲ့ပုံလေးကရသွားပြီပဲဖြစ်ပါတယ်